Hello, Minglava. A good general subio, Nenelli, Piopiabi, my palace, or the basic command, you know. A Linux ma, general D, the DBN of a PPA, general, no. Abbey and in a pattern of a PPA, no. General, basic command to me, no, two double. Hello, general, could be my basic command, yeah, the Linux just to appear there, who went to my remote channel, general, some was Fidu Aramare, don't we are, no, okay. A basic command, you know, chicken, jarry, party, all. Okay, open when I will not tell me. Okay, I'll just visit commonly to check it here. The my login when I made to know be the username, yeah. I'll press when I login. No, but I'm also up your general. I could demand me a signing one or dollar signing a Linux my login when I did not sign a good reality man. No dollar sign, yeah, not to go ahead sign a good meal. No, a dollar sign or general limited user of your yard, not limited user of your yard. So, command is system better recommend to I look me out. Now, the garage general root permission yard look for a root permission yard look your yard. And our general root permission are general window mass solution general administrator permission yard let general pure yard. What are window mama? Linear general root permission, no root permission or assistant command your linear tap by the colon who general root of me out. Okay, at all. Dima, dollar sign ima. Dollar sign a general command solution. Ubuntu imagine a command yarn or shima is a glowing kind of pseudo so we don't can be yet. And our pseudo can be yellow change and a command angle pseudo can lead to a debit chevel. Command could carry yarn and the command could have fast mapisi, a fab mapisi, not a general, but sort of could down there, down your mata, would have your confined of me. One of the other county, six years ago, the yellow guam hobu or pseudo general, you can be a penis solution general, sabi or login with an agent of a pseudo super users of each general. Rupa machine down every year, no? Okay, the Pelgi are sudo sudo dollar. And I don't know, big passover, you know, being yang, no? How do you no? That's what General Dima has signed it, no? That's what General Water of Super Usalu, Rupa machine, Yabi, no? Okay, and all Dima Sacramati, Yakin, a General Messi Shoke, a window Maria, window Mara CLS, no? But among the comments are be clear Yale, Sacramento General, Shin Dolly, no? That's what she wants. Okay, and another good. This system here, the Linux system, you know, IP address could teach it. No? Or no, you know, the cool out of the IP ADD yellow copy, or she demand no work at the IPG, demand name as we loop and a better the IP address to reality, meta cua, so no, yeah, net that is a two lamb, you know, the county guy general, general and no work at IP, no work at name, no, P2 IP address card, INET 192.168.63.12 is to me, I live, eh? About more loop address, no, အဲ့တော့နောက်တစ်ခုကြည့်ရတော့အားရ config ကိုပဲเนาะဒါအားရ config ကဒီမှာကျွန်တော် network ပဲပတ်သက်တဲ့tool တွေသွင်းနိုင်မှာရပါတယ်ဒီတိုင်းတော့ကျွန်တော်တို့ကကြည့်လို့မရအောင်ဒါသာဆိုရင်သူက abd install net tool ဆိုတာကိုဦးလည်းသွင်းမှာသူကဒါ command ကြီးလိုက်လို့ရပါเนาะအဲ့တော့default ကရိုက်လို့ရပါလေ ip add ရတာ ip address ကိုကြည့်เนาะနှစ်မျိုးရှိပါပြီအဲ့တော့ဒီမှာရေးလိုက်မယ်เนาะ ip add ရနောက်တစ်ခုအခုကျွန်တော်က login ဝင်လိုက်တယ် เนาะ Linux မှာကျွန်တော်ဖူရာဖူရာလေး login ဝင်ဒီမှာမြင်ရနေမှာဖူရာလေးအတွက်ဖူရာဖူရာဟုတ်တယ်အဲ့ကောင်လေးကိုကျွန်တော်ဒိုင်ရက်ထရီလို့ခေါ်တယ်เนาะဒိုင်ရက်ထရီလို့ခေါ်တယ်အဲ့တော့ကိုရောက်နေတဲ့ဒိုင်ရက်ထရီလမ်းကြောင်းကဘယ်နားမှာလဲသိနေတယ်ဆိုတော့ PWD လို့ရိုက်လိုက်ဒါဆိုရင်လက်ရှိကျွန်တော်ရောက်နေရာ home current directory လို့ကျွန်တော်ကြည့်ရ
เนาะပြီးတော့အဲ့ဒီ directory အောက်ထဲမှာဘာ file တွေရှိလဲကြည့်ရင် command ကကျွန်တော် ls ကိုကြည့်လို့ရတယ်เนาะဒါဆိုရင်ဒီအောက်မှာ copy 1ဆိုပြီးတော့ directory တစ်ခုတွေ့ရတယ်ဒါမှမဟုတ် dir data နဲ့ကြည့်လို့ရဒီ data ကတော့ window မှာလည်းသုံးလို့ရเนาะဒါပေမဲ့ directory ပေါ့เนาะဒီကောင်တော့ကျွန်တော် color နဲ့မဖော်ပြဘူးဟိုလုံးဝ white အဖြူအောင် color နဲ့ပဲပြတာပေါ့เนาะအဲ့တော့ file မဖြစ် folder ဖြစ်ဖြစ်ဒါနဲ့ကြည့်မယ်ဆိုကျွန်တော်ကအဖြူအောင်ပဲမြင်ရနော် color နဲ့ဆိုလို့ရှိရင်ဒါ allergy ရင် color နဲ့မြင်ရမယ်နော်အဲ့တော့ပုံမှန်ပြဒီ directory အောက်မှာကျွန်တော် header ဖြစ်နေတဲ့ file တွေရှိနော် header ဖြစ်တဲ့ file တွေလည်းကြည့်လို့ရတယ်အဲကြည့်ရင် ls ကတော့တန်းကြည့်ရ header ဖြစ်တဲ့ file တွေကြည့်ရင် ls - a ဆိုခေါ်ကြည့်လို့ရနော်အဲ့တော့ကျွန်တော်ဒီအောက်မှာ header ဖြစ်တဲ့ file တွေကိုကြည့်ကြည့်အောင်ဒါဆိုတွေ့ရလိမ့်မယ်နော်အော်ဒီပုံစံမျိုးကျွန်တော်အောက်မှာ header ဖြစ်နေတဲ့ file တွေတွေ့ရတယ်ပုံမှန် ls နဲ့ကြည့်မမြင်ရနော် okay နောက်တစ်မျိုးရှိရင် ln နဲ့ကြည့်လို့ရတယ်ဒီကောင်ကတော့ header နေရောမ header နေအကုန်ပြရပြီးတော့ဒီကောင်က list ပုံစံမျိုးဖော်ပြီးပြပြီနော် ls ln နဲ့ကြည့်ရပါတော့အဲ့တော့ command တစ်ခုကပါလေကျွန်တော်တို့ ln ပေါ့နော် ln လို့ဆိုကြည့်လို့ရနော် okay အဲ့တော့နောက်တစ်ခုကျွန်တော်လမ်းကြောင်းလေးချိန်ကြည့်အောင်အဲ့တော့လက်ရှိရောက်နေတာကဘယ်ရောက်တယ်ခုံးအောက်ထဲကကူဖြူအောက်ထဲကိုရောက်နေတယ်တခြားလမ်းကြောင်းကိုချိန်ရပါအဲ့တော့ကျွန်တော်ဒီမှာ system hierarchy သူ့ရဲ့ system တိရောက်ထားတယ် hierarchy design ကိုမပြောရသေးဘူးနော်မပြောရတော့ကျွန်တော်ဒီတိုင်းပဲ folder ချိန်တယ်လို့ပဲ directory ချိန်နေ cd နဲ့ကြည့် chain directory အရှိောက်က cr chain dr type chain directory အဲ့ကျွန်တော်တို့ root အောက်ထဲကိုသွားကြည့်အောင်နော် root ဒီကောင်လေးက root sign လို့ကျွန်တော်ပြောလို့ရတယ်နော်အဲ့တော့ root sign ကိုကျွန်တော်အဲ့တော့ root out ထဲကိုသွားကြည့်အောင်ဆိုရင် cd ရဲ့က root slash root လို့ကြည့်တယ်နော်ဟောတနည်းလေး screen clear လောက်လဲနော်အဲ့တော့ဘယ်ရောက်ပါလိမ့်လဲကြည့်ကြည့်မယ်အဲ့တော့ကျွန်တော်တို့ဘယ်ရောက်ပြီးကြည့်ကြည့်မယ် root out ထဲကိုရောက်နော် root out ထဲမှာကျွန်တော်တို့ system နဲ့ပတ်ဟိုဟာနဲ့ပတ်သက်တာကြီးကျွန်တော်တို့ configuration နဲ့ပတ်သက်တဲ့ layer ရှိရပါတော့အဲ့ဒါ etc လို့ခေါ်အဲ့တော့ဝင်နေလဲဆိုရင် cd slash etc လို့ out ထဲသွားလို့ရနော် okay အဲ့ဒါမှာကျွန်တော်တို့ ls နဲ့ကြည့်ကြည့်မယ် okay ကြည့်လို့ရနော် color နဲ့ ln ကြည့်လို့ရပြီ list ပုံမှန်ပြရတယ်ဒါနဲ့လည်းကြည့်ရအောင် black ပဲเนาะအဲ့တော့၃ခုကြည့်လို့ရတယ်အဲ့တော့ဒါက directory chain တာเนาะ directory chain တာကြည့်ရအောင်အော်ဒီ command လေးတွေကတော်တော်လေးပါเนาะ okay အဲ့တော့ကျွန်တော်တို့ငကိုရောက်ပြီးသားဒီအောင်ဒါအခုဘယ်ရောက်လဲပြကြည့်မယ် pwd เนาะငကိုသွားတဲ့ငကိုရောက်ခဲ့တဲ့နေရာကိုပြင်သွားမယ်ဆိုရင်ဒါရိုက်ရိုက်လို့ရ cd out ထဲကပဲတယ် home out ထဲက copy လေးကိုကျွန်တော်ရက်သွားလိုက်မှတ်တယ်သွားပြီး pwd ကြည့်တယ်ကျွန်တော်တို့ငကိုရောက်ခဲ့တဲ့ copy လေးကိုရောက်ပါမယ်เนาะပြီးရင် lsg copy 1ဆိုတဲ့ folder တစ်ခုကိုတွေ့ရတယ်နော် directory တစ်ခုကိုတွေ့ရတယ်အဲ့တော့ကျွန်တော်ကဒီလိုမျိုး directory လို့ခေါ်တော့မနော် window မှာဆိုဘာလို့ဆိုတော့ तू က new folder လို့ခေါ်တော့ folder လို့ပြောလို့ရဒီမှာတော့ directory လို့တော့အဲ့လို directory တစ်ခုကိုကျွန်တော်စောက်ကြည့်အောင်စောက်ကြည့် mkdir ဆိုပြီးစောက်ကြည့်ရနော်စောက်တဲ့ comment make directory ရှေ့ကောက်က mk ကတော့ကျွန်တော် make ပေါ့ make directory ပေါ့နော် mkdir make directory okay လို့မျိုးစောက်ကြည့်မယ် make directory ဆိုပြီး mkdir ဆိုကျွန်တော်ဒီမှာစောက်ကြည့်မယ်နောက်တစ်ခု copy 2ဆိုပြီးစောက်ကြည့်မယ်နော် copy 2ဆိုစောက်နော်ဒါဆိုရင် ls နဲ့ကြည့်မယ်တွေ့ရလိမ့်မယ်နော်နောက်ထပ် folder 3လေးခုတော့တကယ်လည်းစောက်ကြည့်ရအောင် go phiu 2 go phiu 3အဲ့တော့3လေး directory ချက်ရှင်နေဆိုဒီလိုမျိုးသွားလို့ရ go phiu 4နောက် go phiu 5တဲ့ရိုက်ပြီးအဲ့ဒါခေါ်လိုက်ပြီးရင် ls နဲ့ကြည့်လိုက်အဲ့ဒီ directory ကိုတွေ့ရမယ် 1 2 3 4 5ဆိုမြင်ရနော်โอเคအဲ့ဒီစောက်တာ directory စောက်တယ်ပြန်ဖြတ်ချင်တယ်ဆိုပါလဲဆိုတော့ rn နဲ့ဖြတ်တယ် rn dir နဲ့ဖြတ်တယ်နော်အဲ့တော့စောက်တာက mkdir ကဖြတ်တာ rn dir ရ make directory ရဲ့ remove directory နော်ဖြတ်မယ်တဖူရာကြီးဖြတ်ကြည့်မယ်အဲ့တော့တဖူရာကြီးဖြတ်ကြည့်မယ်ကိုဖြိုး1ကိုအရင်ဩကိုဖြိုး1ကိုအရင်ဖြတ်မယ်ကြည့်ကြည့်မယ်ရှိတော့ဦးနောက်တစ်ခုဖြတ်ကြည့်မယ်ကိုဖြိုး2ဩကိုဖြိုး3နှစ်ဖိုင်လုံးဖြတ်တယ်မယ်အဲ့လိုမျိုးတစ်ပတ်ဆက်တယ်နောက်နှစ်ခုတစ်ခါဖြတ်ကြည့်မယ်နော် INDI ကကိုဖြိုး4ရဲ့နောက်ကိုဖြိုး5ရဲ့ပြတ်သွားပြီနော် okay အဲ့တော့ပြန်ပြီးကြည့်ကြည့်မယ် LL ကြည့်မယ် LS ကြည့်မယ် LL ကြည့်တော့ LL LL ကြည့်တော့ကျွန်တော်ပါလဲဖိနေနေမြင်ရ LS ဆိုဟိတဲ့ဖိုင်နေမမြင်ရနော်ဟိတဲ့ directory မမြင်ရအဲ့မရှိတော့အဲ့တော့ဖြတ်လို့ရနော်အဲ့တော့ဒါဆိုရင်ကျွန်တော်ကဟိုကတီးပြီနော် command တွေကအခြေခံဒါလေးတီးပြီနော် clear က screen clear လုပ်လိုက်နော် ip address ကြည့်ရယ်ဘယ်လမ်းကြောင်းမှာရောက်နေလဲအဲ့ဒီလမ်းကြောင်းအောက်မှာ file တွေရှိလဲ header file တွေကိုခေါ်ကြည့်ရဒါဆိုရင် header file တွေရော list လုပ်ပြီးကြည့်ရဒါတော့ရောက်နေတဲ့ directory ကိုကျွန်တော် change တာဒါကတော့ကျွန်တော် directory တစ်ခုတိစောက်တာ directory ဖြတ်တာနော်အဲ့တော့ကျွန်တော်ရိုက်ခဲ့တဲ့ command တွေကိုကျွန်တော်ကဒီမှာ history မှတ်ထားတယ်ကျွန်တော် clinic ကအဲ့ share ရှိ history နဲ့ကြည့်ရင်ကျွန်တော် back ရိုက်ခဲ့တဲ့ command တွေကိုမြင်ရတယ်နော်အဲ့တော့ကျွန်တော်ရိုက်ခဲ့တဲ့ command များအားကြီးပဲနော်အဲ့တော့ရှေ့မှာရိုက်ခဲ့တဲ့လူတွေဘာရိုက်ခဲ့တယ်ကြည့်ရင် history တော့ကြည့်လို့ရတကယ်တော့အကိုက history တွေရှင်းနေတယ်ဆိုလည်းရတယ် minus c ဆို option လေးသုံးလိုက်ရင်ပြန်ပြီးကြည့်ကြည့်တိုင်းဘာမှမရှိတော့ကုန်ရှင်းသွားတယ်နော်အဲ့တော့ဒါဖြတ်ချင်ရင်ဟို clear လုပ်ချင်တယ်ဆိုရင် share ရှိပါမှာ history minus c ဆိုပြီးတော့ clear လုပ်လိုက်ရင်ရပြီနော်နောက်တစ်ခုအဲ့ဒီမှာရှိတာကတော့ linear file base ပေါ့နော် file လေးမြင်ရလိမ့်မယ်နော်
တော့ file လေးဒီရောက်မှာရှိလားမရှိဘူးနော်အဲ့တော့ဟိုကျွန်တော်တို့ file လေးရှိတဲ့နေရာကိုသွားကြည့်အောင်နော် cd out ထဲက etc out ထဲက root out ထဲက etc ကိုသွားကြည့်ကြည့်အောင်နော်ရောက်မှာ file တွေတွေ့ရတယ်နော်အများကြီးပဲအဲ့တော့ for directory ဆိုတော့သူက blue နဲ့ပြနော်အဲဒီ color လေးကသူ default ဒီမှာပါပြီးသားတယ်နော် file ဆိုလို့ဒီမှာ file ဆို extension limit တွေမှာ .com ဆိုတွေ့နော်အဲ့ဘာတစ်ခုသွားကြည့်မယ်အပန်တော့ကွန်ဆိုတာတော့ကြည့်ကြည့်အောင်နော်ပန်တော့ကွန်ကိုကြည့်ကျင်လဲဆို CAD CAD နဲ့ကြည့်အောင်ပန်တော့ကွန်ဒါဆိုအဲ့ဒီ file ကိုဝင်ကြည့်ရအောင်ကတ်တဲ့ဝင်ကြည့်လို့ရတော့ file တွေလို့ကတ်နဲ့ဝင်အဲ့တော့နောက်တစ် command ကိုတည်ပြီး command တွေကို file တွေကိုကြည့်ကျင်လဲဆိုပါလဲ CAD CAD နဲ့ကျွန်တော်တို့ကကြည့်လို့ရတယ်နော်အဲ့တော့နောက်တစ်ခုကတော့ဒီလေးလေးမှာ command တွေအများကြီးပဲတချို့ command တွေကြိုးလို့မရအဲ command တွေရဲ့သုံးပုံသုံးကြည့်ကြည့်ရင်ဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီမှာ man ဆိုတဲ့ command တွေကြည့်လို့ရman ဆိုတာရှေ့ကောက်က menu ရေပေါ့ command ခုရဲ့ menu အဲ့တော့ကျွန်တော် cad cat ရဲ့ menu ကိုသိကျင်နေဆိုရှေ့မှာ man လို့ရိုက်ကြည့်မယ်เนาะအားလေးရနေနေရှုပ်နေပြီ clear နေနေပဲအဲ့တော့ man man menu ရဲ့ cad cat လို့ခေါ်တာဒါဆိုရင်သူနဲ့ပတ်သက်တဲ့ menu နောက်မှာမြင်ရတဲ့ option လေးတွေတွဲသုံးလို့ရတယ်เนาะအဲ့ခုနေ့တာအစမ်းကြည့်လို့ရတယ်เนาะဒါတက်တက် version နဲ့ရှိရေเนาะ okay ပြောလို့ရင် skin နေအော်ကျွန်တော် control c နေလာเนาะဟိုရကျူနေလိုက်ရမယ်เนาะ okay cad cat dat dat vr assignment version ဒီမှာမြင်ရသူ့ရဲ့ version ကိုမြင်ရနောက်ဒါကသူ့ရဲ့ option လေးတွေအထဲမှာ menu ကိုကြည့်ပြီးကြည့်လို့ရเนาะအဲ့တော့ command တွေကိုကတစ်တည်းမသိဘူးသူများဘာကြီးသုံးသွားသိနေအဲ့ man လေးနဲ့ခေါ်ပြီးကျွန်တော်အထဲမှာသူ့ရဲ့ menu ကိုဖတ်လို့ရတယ်နော် okay အဲ့တော့နောက်တစ်ခု file လေးတိဆောက်မယ်ပုံမှန်မင်း linking ငါလဲ file လေးတိဆောက်လို့ရတယ်နော် file ဆောက်လို့ရတဲ့ command တွေရှိပါเนาะဒါဟို editor တွေရှိရပါเนาะ vr တို့နော်နာနူတို့ဒါမျိုးလေးရှိတခြားလေးရှိနောက်တစ်ခုဒီနှစ်ခုကတော့ဒီတက်ဟိုဗီဒီယို record လေးနဲ့ပြเนาะအခုတော့ဗီနောက်တစ်ခုကတဆိုတဲ့ဟာလေးတစ်ခုနဲ့ပြဒီကောင်တော့သူက0 byte 0 kilobyte လုံးဝဟိုမရှိရဲနဲ့တိဆောက်လို့ရပုံမှန်ပဲ file define တိဆောက်တော့သူကကိုယ့်ရဲ့ hard disk မှာနေရာတစ်ခုတော့ယူပါတက်ဆိုတဲ့ဟာနဲ့ဆောက်နေသူကမယူပါဘူးเนาะအဲ့တော့ file လေးတိဆောက်ကြည့်အောင် autoc task တွေ့ရမယ် test.tht ဆောက်ပြီးပါ ਈ ပြန် ls နဲ့ကြည့်မယ်နော် sorry အာဒါအရလမ်းကြောင်းရမ်းမြန်ဟာနေနည်းနည်းချိန်ပြီးသွားကြည့်အောင်နော် home နဲ့ကကူဖြူတွေကိုသွားကြည့်အောင်နော်အဲ့မှာဆောက်ကြည့်မယ် do dash ကူဖြူ .dhttt ဖတ်ကြည့်မယ်နော်ပြီးပါကြည့်ကြည့်လိုက်နော်မြင်ရမယ်နော် ln နဲ့ကြည့်မယ်ဆိုကူဖြူတက်ကိုသွားကြည့်လိုက်ပါဒီမှာ kilobyte နေမှာဒီမှာတိဆောက်တဲ့ရက်လေးရှေ့မှာဒီရှေ့တုန်းမှာမြင်ရတာဒါကြီးကတော့ကျွန်တော်တို့ပါလဲဆိုတော့သူ့ရဲ့ permission နေဒါတိဆောက်တဲ့လူရဲ့နာမည် user နာမည်ပြဒီမှာကီလိုဘိုက်တွေ့လာဒီမှာတွေ့ရ0ကီလိုဘိုက်ပဲတွေ့ရနော်မဲလာ25အနေဒီနေ့တိဆောက်တယ်ပေါ့နော်အချိန်ဘယ်လောက်ပေါ့အဲ့တော့ဒီလိုမျိုး file တိဆောက်တော့အများကြီးတိဆောက်လို့ရအဲ့တော့ test တော့ဒါပေါ့ကိုဖြူ 2.tht နော်ကိုဖြူ 3.tht ဆောက်လို့ရတယ် pgg တော့ file တွေ့ရတယ်မနော်အဲ့တော့ဖြူအောင်နဲ့ပြတယ် ls နဲ့ကြည့်ရင်နော်အော်ပြန်ဖြတ်ချင်တယ်ပြန်ဖြတ်ချင်တော့ကျွန်တော်ဒီမှာ directory ဖြတ် indir မလားဒီလိုတနက် file တွေကိုဖြတ်ချင်တော့ indir မဟုတ်တော့ဘူးကျွန်တော်တို့ကဒါလေးမတင်သေးဘူးနော်ဒီတဲ့ recording file လေးတစ်ခုနဲ့ပြနော်အဲ့တော့ဗာလေနောက်တစ်ခုကအခုက dash view ပြန်ဖြတ်ချင် iron နဲ့ဖြတ်လို့ရ file နေဖြတ် iron နဲ့ဖြတ်လို့ရနော်အဲ့တော့အလုံးကအပြီးဖြတ်ချင်တော့မ if force ပြလို့ရနော်အဲ့တော့ဒီတိုင်းရိုးလေးပဲတုံးကြည့်မယ်နော် iron ဒီထဲဝင်မယ်ပြန်ဖြတ်မယ် iron ကိုဖြူ 2.tatp ရတယ်ရှိသေးလားမရှိရဘူး iron ကိုဖြူ 3.tht ဖြတ်မယ်iron kuphyo 3.tht kuphyo.tht လောက်မှရှိရောပြတ်သွားတယ်เนาะโอเคဒီလိုမျိုး iron လေးနဲ့ကျွန်တော်တို့ကဖြတ်လို့ရတယ်เนาะလောက်မှ file file ကိုဖြတ်လို့မရဘူးအပြီးတိုင်ဖြတ်ချင်တော့ iron minus r force ဆိုပြီးကျွန်တော်ကပေးပြီးရောဖြတ်လိုက်လို့ရတယ်เนาะအဲ့တော့ဒါလေးတော့ကျွန်တော်တို့ဒီ basic command တွေပါအဲ့တော့ကျွန်တော်ဒီတော့ pack 1အနေနဲ့ကျွန်တော်ဖော်ပြကြည့်ပြီးဖြစ်ပါတယ်အဲ့တော့ဒီနားလေးမှာကျွန်တော်ဦးနားခွင့်ပေးပါကျေးဇူးတင်ပါတယ်